妈妈，妹，我今啊心里头，你先来头，多少没？个姑娘呐，公里问啥了不嘿？哦，像姑娘一样啦，嘿，爸爸屁屁挖来没嘿？多少没？来，咱挂碰，我们那边的跑的里，他讲碰碰那碰没得路的，来，打了，打个呀。我也听啊，今年嘞，你哦，你呀嘞，这里边多少了？这个你，俺要的，俺要干嘛耶？把屋里关门了，所以谁也没包这包说，没话什么，把屋里，啊哟，把屋嘞，交嘞，你屋。啥人了？谁的说话？对，不把300多，谁我们包的，谁也认得了。表示做那谁呢？我就在这家门啦，你呀嘞？丢过一丢你的错了。哎，路边没，还有我们啥呢？你是你，老辈，别哈的也没丢，把路起来，得进入，多大块你了喏，谁我们包的了。 OK， 嘿，你会唱嘛？跟我啥的路了？啊？过一转啥嘛？啥嘛嘞？你啊，公标吧嘞？公太标。对了嘛。哥，阿妈，มาอยู่วะ 他们晒他，让我标人，我他们没杀过人。你要别杀一点，都等你杀一点杀吧，他们。我杀掉了，杀嘛，哎呀，结果把这谁也没有，到了。乜變㗎？有塊唔鬧我睇到你啦，乜好嘛爆哎呦，係咩唔知？人家冇咩嘅，誰講我爆爆個多什麼？對。你冇胡，不啦，再過嚟吧啦，望你哪個？ကိုကြီး係咧，嗱我講差錢你咯，我差錢你啦。你တို့ကလည်းအေးချောင်းစင်ငါ့ကိုပဲခိုင်းနေရတယ်လာလောက်တာတော့နင်လူပြောက်လောက်လာတာနေမမြင်ဘူးလား ။ညတို့ကလည်းလာမမြင်ဘူးလား ငါတို့ပြောမှာငါတို့လက်ငါတို့ရှောင်းနေတိုင်းကြီးကဟိုမဲ့ဒီညက်နဲ့ပဲရှောက်ရှောင်းတော့မသိဘူး ။အဲ့ငါလမ်းငါလာလေ။ငါလည်းနေငါရဲ့နေငါမှထိုက် ငါ လာ တို့ကဟိုဘက်ကနေအစင်းငင်းလာတာငင်ရောက်ဝင်တိုက်ရဟာယူ အစလေးတော့ပြောင်းတော့မပြောဘူး ။ငါလည်းငါလာတာနင်တို့ကငါ့ကိုမမြင်တာ ပြတ်မလည်းကောင်းပြောရင် ပြောချင်တာငါ ။ တို့ ငါလည်းနင်တို့ချက်မှလည်းပြောချင်ပါဘူး ငါတို့မရှောင်းပါနဲ့ဟဲ့ငါတို့ရှောင်းပါတစ်လုံးရှိတယ် နော် ။နင်တို့ဆိုင်လောက်ချင်ငါဘာလောက်မှာတော့ စင်းငင်းလာစင်းငင်းလာ ။ဟာအစလုံးပြောင်းအစင်းကနင်တို့ပြန်ကြိတ်မှာလား။တော့လက်ငန်းနေအောင် တိုက်ကြဖို့မတိုက်ဘူးဟဲ့နော်ငါတို့အမေငါတို့လေဟိုဆိုင်အကိုကြီးရလေငါတို့အဲ့မလို့မတိလို့ခဲ ။ငါတို့လေငါတို့ကမအဆက်တဲ့ဖိုးတယောက်ရှိရဲ့။ဘိုးတယောက်ရှိရဲ့ ဘိုးရှိတယ် ဘိုးတော်ကြိုက်လားငါတို့ ကြီးရလေဘိုးကြိုက်မလားဘိုးတော့ပတ်တယ်လို့ ကားဝင်မနာတာ ။ဘိုးရပြောတာမဟုတ်ဘူး။သူကအဆန်းတက်တယ်သူရှိမှအဲ့လိုပြရစေးဆိုလားအဲ့လိုကြိုက်တဲ့စေးဆိုတာရှိရဲ့ တော့ကားမိတော့လား ဟုတ်တယ်အော်ကြီးရလေဘာမင်းတို့ဖြစ်မလားဟဲ့ အေးလေဆဲဆိုမှ ပြပြပါတော့ပဲဟုတ်လား ဟုတ်တယ် အဲ့ပန်းလေ အဲ့ဒါဟုတ်ပါမှာ အေးလိုက်ပြတဲ့ လာဆရာကျမရဲ့အချက်ကိုဘယ်လိုလုပ်မလဲဆရာ ကဲတိတ်မကြဘူး9နှစ်ပဲတောက် ဆရာ9နှစ်ဆိုကျမသေရောပေါ့ဆရာ ဒါဆိုငါလည်းမတတ်နိုင်ဘူး ဆရာကျမနောက်နေလို့ကျတဲ့ဆရာဘယ်လိုလုပ်ရမလဲ ဟဲ့နင်မခလေးတယောက်နဲ့ဘယ်လိုနောက်နေလို့ အဆင်ပြေပြီးတော့ဗားရတယ်ဗားရဲ့အဆင်ပြေအောင်လုပ်ပေးပေါ့ဟုတ်ပြီလေဗားရဲ့ပတ်စံရပြီးရောမလားအဲ့နင်တို့ကလမ်းကြီးလို့လား ဟောညစ်တိလို့လား ငါလည်းမသိဘူးလေ ညစ်လည်းမသိကျုပ်လည်းမသိလေ တော့မလားငါလည်းတော့ သွား ဟလာညက်ဒီအိမ်မဲ နေဘလို့ဖြစ်နေတယ်နေဘလို့ပေါ်မီနေဟာဝဲညီမလေးဗာမေးကြည့်လို့လားကျမမေးမှာမဟုတ်ဘူးကျမအဲ့တဲ့ညီမလာလေဒါဆိုငါတို့ပြီးပြန်ကြပါပဲသွားပါ
မင်းဘလို့တွေဖြစ်နေလဲမသိဘူး ဟုတ်တယ်လေ ဟဲ့ဟိုလေဟောခံနေလိုက်ပါ ဟုတ်ပါအဲ့ဒီမှာခေါ်ရလေးပါပြရသေးလို့ရှင်လို့တဲ့ သမီးတို့ကလေဟိုပြီး ပြရစေပြရစေ တိတဲ့ပတာမရဲ့ညီလေးသားပြရသေးလို့ရှိလို့ ဘာရဲ့ဖော်ပြလေရောပြရတယ်တော့တူပေါ်လာပြီ အဲ့တူဟိတယ်ဘာကွင်းလဲ ပြေခွင်လဲ ဟောဝင်လို့ပြတာပြီ ဟုတ်ပြော အဆရာရဲ့ဒီလားကောင်းရဆိုင်တငယ်လေးညာအဲ့ဟိုတိုက်တာတက်ဆရာရဲ့အဲ့ဒါ အဲ့လေသမီးတို့လေသူတို့လေ နာ တရားမကြိုက်ဘူး ဇမနီဟိုအတန်ကြနေရပါ ဒီလေငါငွေသနာမလားလို့ပြောဟဲ့ဟောမရဲ့ အဲ့ဆရာလောက်ပါဦးနော် မင်းတို့ပြရသေးလို့ချင်းလုပ်ပြရမှာပေါ့မင်းတို့လည်းဝါတွေဖြတ်လိုက် လက်ဝဖြတ်တယ်လက်ဝဖြတ် ဟာမင်းတို့လည်းဒီမှာကျင်းနေ အာကြီးရင်မကျရတယ်ကြည့်လက် သူ့ဆရာသူ့ဆရာ ဟာဆရာလေဘုံလေလက်ဝဖြတ်ဆိုပြရသေးတောင်းတာလေပြရသေးတောင်းတာသမီးတို့ပြရသေးတောင်းတာ အောင်ဒီပိုင်းကိုလာပါပါဦးဖြစ်စီအောင်ဒီပိုင်းကိုလာပါပါဦးဖြစ်စီမိုးလင်းလာတယ်မင်းတို့လူကင်းလေးတွေစပ်ပါလိမ့်မယ်ဖွာ ဘာတွေတော့ဟဲ့တာဗျ ကွန်ထရေးရပြီမဟုတ်ပါဘူး ကွမ်းချတယ်လိမ့်မျက်နှာလိမ့်လိမ့် ဟောနေရ အနေအလိမ့် ဒါဆိုလို့ရှိရင်လေဟောဒီပြရသေးတယ်လေစွမ်းလားမစွမ်းလားတိလည်းမတိရနော်တိရဘယ်လိုလုပ်အောင်မလဲသမီးတို့ပြောအောင်ဆရာရဲ့ မင်းတို့ဒီရစေသွမ်းမစွန်သိရင်ဖုံးကောင်းကောင်းတစ်လုံးနဲ့တက်တော်ရိုက်ပြီးတော့လိုက်မို့တင်ပြတယ် ပြရသေးတယ်လေမဘာလဲမဆိုင် ဘာဆိုင်လို့လဲဆရာရှင်းပြပါဦး ကဲမင်းတို့ရိုက်ထားတဲ့ဘူရီဟိုကလိုက်မို့တင်ပြလိုက်ပြရစေအတွမ်းနဲ့ဒီအများကြီးကြည့်ကြလိမ့်မယ် ဟုတ်လားအော်အဲ့ဗီဒီယိုရိုက်ရင်တင်းလို့ရှိရင်ငါတို့မိနာနဲ့စမ်းပွင့်သွားမယ် ကောင်းတယ်ကောင်းပါ ပြ ရဲ့ ရသေးတုံးတော့တို့ရဲ့မျက်နှာတွေကတက်တော့ဘောဟုတ်ကောင်းရိုက်ပြီးတင်းလို့ရှိရင်ယူရတက်ပြီးတော့တငယ်လေးတွေလာမှာပေါ့အဲ့လိုမျိုး ဆရာရဲ့ကျေးဇူးတင်တာဆရာရဲ့ အဲ့တော့ဖုန်းမကောင်းမရှိတာဟဲ့ညီတို့ကလည်း အဲ့ဒါဘယ်လိုလုပ်မလဲဖုန်းကောင်းမရှိအောင်တက်တော့ဘယ်လိုကောင်းရိုက်မလို့ ကဲမင်းတို့ဖုံးကိစ္စဆိုတော့ဘာမှမဖြစ်ဘူးငါအာယုံခံပြလိုက်ကဲဟုတ်ပြီဒီဘူပိုင်းခိုင်ပါဘူး လည်းစိမ့်နေငါလည်းမရှိဘူးဟုတ်တယ်40အမှတ်43နှစ်လွာတက်မှာ အော်53 အ နော် မှန်53ကလော KD Mobile နဲ့ တိတိမပိုင် ဟုတ်တယ်အဲ့ဒါအိုင်ဖုန်းရည်သွင်းရန်ကောင်းနေ ဟုတ်လား ဟုတ်တယ် အော်အဲ့ဒါဆိုင်ရင်ငါလည်းအမှန်53နှစ်လွာကတိမပိုင်အိုင်ဖုန်းကောင်းကောင်းရတယ် ရတယ် ဟဲ့ဘာလို့မလဲပတ်စံလည်းလုံးလောက်မရှိဘူးဟဲ့ဘယ်လို ဘယ်လိုလုပ်ရမလို့ ဟောနင်ကချီးပြီးဝယ်လိုက်ပေါ့ ရှင်းပြီ ဒီနေ့ဝယ်မှာတော့ဘယ်လိုလုပ်ရမလို့ ဒါနဲ့ကတိမမရေးကြရတယ်လို့ပြောတယ် ဟုတ်လား ရွတ်ချရတယ်တဲ့ ဟဲ့ ကောင်းတယ် အေးကြလေးရဈေးလေးဟဲ့အဲ့ဒါငါတို့ဆန်းလေးပွင့်ပြရသေးလဲစွမ်းဟဲ့မလေးတငယ်လေးတွေလာတော့ပါဘောနော် သွားမယ်ကောင်းမရေရိုက်လိုက်ပါဦးဆရာရဲ့ကျေးဇူးတင်လိုက်တာရှင် ဒီ6ปีနဲ့ပြောလို့ငါတရားထိုင်မှာဖြစ်တော့ပါတယ် ချီရတဲ့ကုကုနောမာလာရမထာနောအတိတွေ့ရဲ့မျက်စိကစားကဟိုဒီမကြည့်နေတော့ကောင်းမလေးလာလာနေရင်တော့ကောင်းကောင်း ဟဲ့မင်းဖုန်းဝယ်လိုက်ပြီလား ဟမ် ဟဲ့လေ ဖုန်းဝယ်ထားပြီလေ ဘယ်လိုက်ပြီလေ ကတိမမလို့ရလား ကတိမပိုင်ဟဲ့ ဒီဝိုင်းပဲဝယ် iPhone မင်းရေးကြနေဝယ်ရလားလက်ငင်းပေးပြီးဝယ် ငါ လား တို့နေထားနေဟဲ့ အရေးကြောက်ဝယ် ငါလည်းဝယ်လိုက်ပြီငါလည်းမနေ့မှသွားဝယ်တာ နင်လည်းရေးရတယ်လား ငါနေထိုင်နေဝယ်ကြလားငါလက်ငင်းဝယ်ရ အမဆောင်ကြီးကျတယ် ဆိုလင်းငင်းနေငါတို့ကြတော့လေအေးကြပဲမနော် တန်ပါပဲ iPhone ကလေ iPhone ဈေးလဲ iPhone ဆိုင်ကလေဈေးလဲတန်းနေ ပတ်တာတယ်ခဏလေးပဲခဏလေးပဲဟဲ့ငါတို့ရှောက်လိုက်ရမလားမကြောက်နော်ဟိုဘက်ကဘိုးချုပ်တီနော်မဟုတ်ပါဘူးဘိုးချုပ်တီမဟုတ်ပါဘူးခဏလေးပဲ ငါလေးပဲနှလွန်တက်လိုက်ခလောက်ကိုရောက်သွားတာ အမစားချောက်ရဟဲ့ဒါနဲ့လေငါတို့တော့အခုတင်းတင်းတာတင်းတာ တင်မလေ အခုတင်းပြီ ဟိုနာတင်လိုက်ပြီမေးလို့ ဟုတ်လားကြည်စားမကြည့်ချင်နေပြီကောလာကြည့်မလို့ကြည်စား ကြည့်မှာလေကြည့် ဟဲ့ဒီမှာလွေးနေမယ်ကျော်တာတက်ဟဲ့မလို့အပြိုးရဟဲ့တိန်းနေတန်းနေမင်းရမ အများကြီးပဲ ဘောတော့ဆွမ်းတာပေါ့နော် ဆွမ်းတာပေါ့
我都搞没嘞。 ဟာအေးအခုမှမျိုးလာဆောင်းနေဘူးဘာလဲတော့ကတော့ဘာလို့ဆောင်းလဲဘာစမ်းနေပွေးပြီးတော့တကယ်ကြီးအများကြီးဖြစ်မှာပေါ့ဟဲ့မလေးဟဲ့ 多少没？来来来来来。 အော်သူတို့တွေမြန်ဆရာကြီးရဲ့ပြားစေးဆန်းနေဂီတမျိုးပိုင်းဆန်းရောက်နေဒီ၆တီရောတော်တော်ဆုံးဝင်သွားတာလေ လုံးလုံးလာပြီဟေးလေးလုံးွက်လာပြီလေလေးလုံးွက်လာပြီဟေးလေးလုံးတို့လာပြီလေပြောရှင်တရားဟောဒီလေးလုံးရှာ ဒီမိုဘိုင်းရဲ့လိပ်စာလေးရတော့ 虽然在人家呢， အမှတ်43 လေးလုံးွက်ကိုအားပေးလို့ဖိတ်ခေါ် ဟောဒီမှာ KD မိုဘိုင်းကတော့တကယ်ကိုရွှေရွှေကြီးပဲဗျ iPhone ဆိုလဲမော်ဒယ်အနှိမ့်ဆုံးကနေအမြင့်ဆုံးအထိကုန်ရှိတယ်နော် brand new တစ်ဆက်တွေရော second hand တစ်ပတ်ရဲ့အတန်းလေးတွေရောအဆုံးပဲဗျအားလုံးမျှော်နေကြတယ် MacBook တွေအဆုံးရှိတယ်လို့အားနိုင်ဖို့မျိုးဆိုလို့တန်းစီနေတာပဲဗျဒါတွေမကတွေပါဘူးခင်ဗျာ iPhone နဲ့တွဲထုတ်ဖို့အတွက် Apple Watch Smart တွေနဲ့လိုအပ်တဲ့ application တွေကိုပါတခါတည်းဝန်ဆောင်မှုပေးနေတာနော်လက်ငယ်လားအရေးကြလားကြိုက်တယ်လို့ယူဗျာအတူမဲ့အရေးကြစနစ်ပါရှိတာဆိုတော့ပတ်သက်အများကြီးစုနေစရာမလိုတော့ဘူးဗျအဟောင်းပေးတဲ့ရော်လဲထက်လဲရဆိုင်ရတဲ့အမကအပြေးပေးထားတာဆိုတော့ပြုတ်ပြတာဝန်ဆောင်မှုကတော့ရှယ်ပဲဗျာဆန်လေးစာလေးကတော့လဲလန်းဆိုင်ရင်ငါလည်းအမှတ်43နှစ်လွားမှရှိတဲ့ KD မိုဘိုင်းပါဗျအသေးစိတ်သိရှိလိုပါကဖုန်းနံပါတ်39933356ကိုတော့ဖုန်းဆက်လိုက်တော့နော်ဖုန်းပြောင်းရှင်းနေဆိုရင်တော့ KD မိုဘိုင်းကိုတော့လှလိုက်ခဲ့လိုက်တော့ပြော